နေပါဗျာမန်နီတိုင်းတက်ကသတင်းချို့ကိုကောင်းလို့ပေါ်ပြပေးတယ်မန်နီမြို့မှာအခုရပိုင်းအတွင်းငလင်စက်တိုက်လောက်ခတ်မှုတွေဖြစ်ပေါ်နေတယ်လို့ဒီသောက်ခဏကပြောပါတယ်ဒီဇမလ16ရက်မော်လဲ2နာရီခွဲလောက်မှာမြို့ကန်လေးခန်းစားမိရဲ့ငလင်တစ်ခုလောက်ခတ်သွားတယ်လို့ဒီသောက်ခတ်တူကဆိုပါတယ်မရပူရာမျိုးအနည်းဗဟုပြုတဲ့ငလင်လောက်ခတ်ခဲ့တာဖြစ်ပြီးအင်အားရစ်ချစတာစကေး 4.9 အဆင့်ရှိအင်အားအနည်းငယ်ရှိတဲ့မြေငလင်တစ်ခုလောက်ခတ်ခဲ့တာလို့မိုးစလာကလည်းထုတ်ပြန်ပါတယ်။အဲ့ငလင်ကြောင့်မန်လေးမျိုးအိန်တော်ယာစင်တရာထိပ်မှရှိတဲ့စင်ပြော်ရုပ်နှစ်ခုတွေကတောင်ပန်းအယုတ်ရဲ့ဥကောင်းပိုင်းပစ္စည်းကမေးရိုးပြုတ်ကျခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဒီမနက် 6:45 မိနစ်ခန့်ကလည်းပြည်တော်မျိုးနဲ့အနီးမှာ 3.6 အဆင့်ရှိတဲ့ငလင်နဲ့မော်လဲ 2 နာရီခွဲခန့်မှာမြေငယ်မျိုးအနည်းအင်အား 3.3 အဆင့်ရှိတဲ့ငလင်တွေလောက်ခတ်ခဲ့ပါသေးတယ်။ဒီဇင်ဘာလ15ရက်မနက် 3:16 မိနစ်ခန့်ကတရောင်းမြို့အနီးဗဟုပြုပြီးအင်အား 5.2 အဆင့်ရှိအင်အားအသင်းတင်းရှိတဲ့ငလင်တစ်ခုလောက်ခတ်ခဲ့သလိုအဲဒီညမှာပဲသခိုင်းတိုင်းပင်လယ်ဘူးမြို့အနီးဗဟုပြုပြီးအင်အား 4.2 အဆင့်ရှိရင်းငလင်တစ်ခုလောက်ရှာခဲ့တယ်လို့မိုးစလာကထုတ်ပြန်ထားပါတယ်။တရောင်းအနီးဗဟုပြုတဲ့ငလင်ကြောင့်မန်လေးမြို့ပေါ်နဲ့တရောင်းဦးအင်းဝါမြို့တွေမှာဖျားစရီအချို့ထိခိုက်ပျက်စီးခဲ့သလိုသခိုင်းမင်းကွန်းဒေသကများသိန်းနံဖျားစိန်မှုတော်ပြုတ်ကြကလုံးမကွဲရခဲ့ပြီမင်းကုန်းဖရူတော်ကြီးလည်းလုံးမကွဲရကရှီအောင်ချင်းသေးရဲ့ညာဘက်လက်ပြုတ်ကျခဲ့ပါရခင်ဗျာစင်ကုမျိုးနယ်မှာဒီဇင်ဘာလ15ရက်ကအမျိုးသားတအူးသသက်ဒဏ်ရာ6ချက်နဲ့တည်ဆုံးနေရတယ်လို့ဒေသခံတွေကပြောပါရစင်ကုမျိုးနယ်ရွာတော်လေးရွာကဒေသခံအသက်36နှစ်အရွယ်ကုမျိုးအောင်ထွန်းဆိုသူဟာမန်လေးမုတ်ကိုလန်၌ဆိုင်ကယ်နဲ့တအူးရဲ့ရွာဘက်ကိုပြန်လာတော့ဆိုင်ကယ်စီးအမျိုးသားနှစ်ယောက်ကပြစ်ခတ်ခဲ့တယ်လို့ဆိုပါရအဲ့ပြစ်ခတ်မှုကြောင့်နှစ်ဖူးပါရှင်ဘက်လေပင်နောက်ကျော်တင်မတို့မှာတန်တဲ့တရား6ချက်နဲ့တည်ဆုံးခဲ့တာလို့ဒေသခံတွေကပြောပါတယ်။ပြစ်ခတ်သူကဘယ်သူလဲဆိုတာမသိရသေးပေမယ့်စစ်လော်ဘီတွေကတော့ PDF တွေပြစ်ခတ်တာလို့သတင်းဖြန့်ပါတယ်။ပြစ်ခတ်မှုပေါ်တော်လိုင်းတပ်ဖွဲ့တွေဘက်ကတော့သတင်းထုတ်ပြန်တာမရှိသေးပါဘူးခင်ဗျာ။ကျော်ဘရောမျိုးပညာရေးမှုရုံးဟောင်းကိုဘုံလားပြစ်သူဖမ်းမိရဲ့လို့စေအောင်စုကသတင်းဖြန့်ပါတယ်။ဒီဇင်ဘာလ14ရက်မနက်9နာရီခွဲလောက်မှာပညာရေးမှုရုံးဟောင်းရဲ့ခြံစည်းရိုးပြင်ပကိုလက်လုံမိုင်းနဲ့လာပစ်တာလို့ဆိုပါတယ်ပညာရေးမှုရုံးဟောင်းဘုံပစ်ခံရတဲ့တဲ့င်းကိုမကြားမိကြောင်းနဲ့စေအောင်စုကတမင်သတင်းလွှင့်တာဖြစ်နိုင်ကြောင်းကျော်ဘရောင်းဒေသခံတွေကဆိုပါတယ်ဘိုးလံပြည်သူကကျော်ဘရောင်းမြို့တာယာအေးရက်ကွက်ကကိုထိုးလင်းဦးဆိုသူဖြစ်တယ်လို့စေအောင်စုကတပ်ပုံနဲ့တကွာသတင်းဖြန့်ပါတယ်မန်လေးမြို့မှာလည်းပြီးခဲ့တဲ့ရက်ပိုင်းလူစီကားယာမြို့ဘော်ကနေရအချို့မှာမပေါက်ကွဲသေးတဲ့ဘုံတွေ့တယ်ဆိုပြီးစေအောင်စုကသတင်းဖြန့်ကအများပြည်သူအန္တရာယ်မဖြစ်ဖို့ဖယ်ရှားပေးခဲ့တယ်လို့ဝါရဖြန့်ခဲ့ပါတယ်ခင်ဗျာ